ကိုကဗီဒီယိုတွေလည်းလုပ်ချင်တယ်ဒါပေမဲ့ကိုရုပ်ချောတာကိုလည်းလူသိမှဆိုရပေါ့နော်အဲ့ကြလို့ရှင်ဘယ်လိုလုပ်လို့ရမှာတော့အဲ့ကြလို့ရှင်ဒီလိုမျိုးလေး ရောကပ်နဲ့ဘယ်လိုလုပ်တယ်ဆိုတာကိုကျွန်တော်ရှင်းပြပေးပါမယ်โอเคစလိုက်အောင်ဗျာCapCutကိုတွားလိုက်မှာဗျာ new project ခေါ်လိုက်မယ်โอเคဒီဗီဒီယိုလေးကိုကျွန်တော် timeline နဲ့ကိုထည့်လိုက်မယ်ဗျာဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာ effect ကိုတွား search bar ထဲကိုရှာလိုက် face change ဆိုတာလေးတွေ့လိမ့်မယ်နော် face change ကိုနှိပ်လိုက် face change ကိုနှိပ်လိုက်ပြီဆိုတော့ကျွန်တော်ဒီမှာအများကြီးစပြီးတော့လာပါပြီဒီမှာတွေ့လိမ့်မယ် gorilla face ဆိုတော့ဒီကောင်လေးကိုကျွန်တော်ဒီပေါ်တင်လိုက်ဆိုရင်ဒီမှာကြည့်လိုက်ကျွန်တော်မျက်နှာမှာဒီလိုဖြစ်သွားပြီပြောင်းပါပြီနော်လာပါပြီနော်ဒါဆိုလို့ရှိရင်ကိုချောတော့လူတွေမသိတော့ဘူးနော်ဒီလိုလေးကာလို့ရတယ်ဒီဟာဘာမှမကြိုက်သေးဘူးဆိုပါတော့ဗျာအဲ့တော့ဒီကောင်လေးကို PBR နဲ့ဒီအောက်ကိုဆွဲလာခဲ့ဘူးကျွန်တော်အောက်က timeline လေးကိုနည်းနည်းလေးချက်ပြီးမယ် timeline ချက်ပြီးဆိုလို့ရှိရင် MacBook ဆိုလို့ရှိရင် command plus Windows ဆိုလို့ရှိရင် control plus ပေါ့နော် shortcut က okay ဒါလေးချက်လိုက်မယ် okay တော့အပေါ်မှာတော့ adjustment layer လေးနဲ့ပေါ့နော်ကိုဘယ်လောက်ထိသွားချင်တာ video ရဲ့အစအဆုံးဆိုလို့ရှိရင်တော့ဒီ adjustment layer ကိုအစအဆုံးဆွဲပေးရမှာပဲဖြစ်ပါတယ်ဟုတ်ပြီနောက်ထပ်တစ်ခုလောက်ကျွန်တော်ထပ်ပြီးတော့ထည့်ကြည့်မယ်ဒီကောင်ဆိုရင် ဒီမှာဆိုရင် big mouth ချက်တော့ထည့်ကြည့်မယ် big mouth ပြရပါရှိသေးတော့ okay red face ဒါဆိုလို့ရှိရင်ကျွန်တော်တို့အေးချင်းချင်းနဲ့ကိုရုပ်ချောတာကိုလူမသိတော့ဘဲနဲ့ဗီဒီယိုတွေတင်လို့ရမှာပဲဖြစ်ပါတယ်အဲ့တော့ CapCut ကိုမသုံးတတ်သေးဘူးဆိုလို့ရှိရင်တော့ CapCut ကို PC နဲ့ဘယ်လိုသုံးရလဲဆိုတော့အသေးစိတ်ရှင်းပြထားတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကလည်းမိတ်ဆွေတို့အတွက်အသုံးတည့်စေမှာပဲဖြစ်ပါတယ်အားလုံးနောက်ထပ်ဗီဒီယိုမှာပြန်ဆောင်ကြမယ်နော် bye bye